ကျွန်တော်လွန်ခဲ့တဲ့3လလောက်ကနေပြီးတော့ဒီ Swiss Wall Luxury Watch ကဆက်သွယ်လာတယ်တယ်လီဖုန်းနဲ့ပဲပေါ့အဲမှာဒီလိုပဲ Swiss Wall အဆက်ကို live sale လေးဖြစ်နေတယ်အဲ့မှာအဲ့ကလေးကကျွန်တော်၄ဘတ်ပေါ့နော်တစ်ဘတ်ကိုစနေနေ့တိုင်းကိုအဲ့လိုမျိုးပေါ့၄ဘတ်ဆက်တိုက်လုပ်ချင်တယ်အဲ့မှာကမ်းလန်းလာတာနဲ့ကျွန်တော်တို့အဲ့ကနေလုပ်ဖြစ်ရင်းနဲ့မှဟိုကျွန်တော်လည်းအလုပ်ကိုကြိုးစားတာရဲသူတို့တွေကလည်းပတ်မုံမှုကောင်းတာရဲကျွန်တော်မိသားစုတွေလည်းဖြစ်သွားကြတယ်အခုဒီဟာဖွင့်တော့မယ်ဆိုတာနဲ့ဒါတခါလဲအခုဒါကျွန်တော်နောက်ထပ်တစ်လပေါ့နော်အဲ၄ရက်ပေါ့စနေနေ့တိုင်း၄ဘတ်ဆက်တိုက်အဲ့ဒါကျွန်တော်ထပ်ပြီးတော့လိုက်ရှင်းလေးဖန်ဘူတက်ခေါ်ထားတယ်ဆွစ်ဝေါ်လာဇရီဝက်ကတော့ကျွန်တော်တို့ဒီမှာတာမိုးနည်းနည်းကနေပြီးတော့တာမိုးနည်းနည်းဆိုတာဗျာဆွစ်ဒါရီအဆစ်တွေ350 60လောက်ကနေပြီးတော့3,000 3,300အထိလည်းရှိပါတယ်အဲ့ဒါတော့တာမိုးကြီးဓာတ်ကြီးပဲတခါတချို့အလုံးနဲ့ဆိုဒေါ်လာ2,000,000လောက်တန်တာဒေါ်လာ3,000,000လောက်တန်တဲ့ဓာတ်ကြီးလည်းရှိပါတယ်ကျွန်တော်တို့ရှိပါအဲ့ကြောင့်မလို့ဆွစ်ဒါရီတွေကတော့ brand အစုံရှိတယ်အဲ့ဒီမှာမှကျွန်တော်တို့ကအစစ်တွေကိုရောင်းတယ်အစစ်တွေဖြစ်တဲ့အတွက်ဈေးတွေကလည်းကြီးပါတယ်ဈေးမှာအနလာဇူရီဝက်ချ်တွေပါနော်ဝယ်ယူစုဆောင်းတာတော့အဲ့လိုတစ်ခါအချိန်ယူရပါတယ်ကျွန်တော်တို့ကလည်းချက်ချင်းမရအောင်ဟိုဖြည်းဖြည်းချင်းပဲအခုမှကျွန်တော်ဒါလေးကိုပြကြတယ်ဆိုလို့ရှိရင်ဒါကတော့အချိန်အတော်ကြာကြီးစုဆောင်းထားတဲ့ Rolex တိုင်းအစစ်တွေပါအစ်စ်တွေမဟုတ်ဘူးအဟောင်းတွေ good second hand တွေဖြစ်ပေမဲ့အလုံး authentic အစစ်တွေဖြစ်ပါတယ်ဒီနိုင်တလုံးတလုံးတံဘောက300အောက်မှာမရှိပါဘူးဆိုတော့အခုဒီလောက်အများကြီးကိုဒါတွေလည်းပါပါတယ်အများကြီးပါအဲ့ဒါတွေကနှစ်နဲ့ချီပြီးတော့လဲကြာပါတယ်ကျွန်တော်တို့ဝယ်ယူစုဆောင်းတာဒါ Rolex ကလည်းအခုကပြောသလိုပေါ့ဒါက5 series ပေါ့ဒါဆိုရင်ကဏ္ဍ5လုံးပေါ့သူကကဏ္ဍ5လုံး series ကြတော့ဈေးတက်တာလဲ300ကျော်300ကျော် 200 ပတ်လဲပဲပေါ့နော်အဲတချို့ကဏ္ဍ6လုံးဖြစ်လာရင် series သူက series ပေါ့ကဏ္ဍဥမာဒါဆို16013အမ16013ကဏ္ဍ5လုံးဒါနဲ့ကြာပြီ1980 80ပတ်လေရထွက်တဲ့တိုင်ကြီး1980ပတ်လေရကဏ္ဍ5လုံးဒီကကျတော့အခု1900ဟလာပြောမယ်ဆို2000ပတ်လေရထွက်တဲ့ဥစ္စာရေပေါ့နော်1900နဲ့2000ပတ်လေ2010 2005လို့ပါလို့ပေါ့အဲ့လိုပေါ့အဲ့ဒါ6 series ပေါ့အဲ့ဒီကမှဆက်တက်ပြီးတော့အခု6 series ပါပဲတို့ဆုံးမှာဆုံးမှာ16233 model ပေါ့ 5 series နောက် 6 series ဖြစ်သွားတော့1နှလုံးပေါ့116ဟုတ်လားအဲ233 fast way 6 series ပေါ့အဲနောက်တစ်ခါအဲ့ဒီ11ကနေအခုတစ်ခါ2020 21မှာကြတော့126အဲ့လိုဖြစ်သွားတယ်11မဟုတ်တော့ model မြင့်သွားတာဆိုကျွန်တော်တို့ခွဲခြားသိလို့ရတယ်1980 80လောက်ကထွက်တဲ့နိုင်ကြီးဆို5 series 5 series2000တက်ကလေး2000ပတ်လည်းပါထွက်တယ် 6 series အခု2020 21ပါထွက်တယ်ဆိုရင် 11 နဲ့မှာ 12 အဲ့လိုမှတ်လို့ရတယ်ကပ်ပြအစ်စ်အဲအတာမော်ဒယ်အစ်စ်တွေ Rolex ပတ်သက်လို့ဆွတ်ဆောလာလို့ဒီ Junction City မှာပေါ့နော်ဆန်ကမဘလောက်ပါဘလို့လေးဖွင့်လာတာလဲဘယ်ချဲနေဘယ်ချင်းဖွင့်လာလဲ Junction City First Floor ပထမတပ်ပေါ့02001B နော် Junction City ဘယ်ဘရာရန်ကုန်ပေါ့ကျွန်တော်တို့ဘူဂျိုဆေးအရှိက Junction City ပါအမန္တလေးမှာကြတော့ F243 အခုလိုပဲ first floor ပဲ Ocean Super Center မှာလာ New Ocean လေမန္တလေး83လမ်းမကြီးပေါ်မှာရှိတယ်ဆွစ်ဇာလန်ဒါရီဆိုင်ဟောရန်ကုန်မန္တလေးနှစ်ဆိုင်ရှိပါတယ်ဟော